အမေရိကန်နိုင်ငံမှာဆယ်စုနှစ်များစွာကအေးဆုံးရာသီဥတုစံချိန်တွေကိုထိရပိုင်းနဲ့လိုက်မိခဲ့ပြီးလာမယ့်ရပိုင်းမှာလည်းအေးပိုင်းပုံနိုင်နေတဲ့ပိုပြီးစံချိန်တွေအေးခဲမှုတွေထပ်ဖြစ်လာအောင်မှာမို့လို့သက်ဆိုင်ရာမြို့တော်ဝန်တွေကအရေးပေါ်အခြေအနေတွေထုတ်ပြန်နေကြပါပြီ Florida, Georgia, Pennsylvania, Atlanta, Pippa, Philadelphia တွေမှာ Christmas Eve December 24 ရက်နေ့အပူချိန်စံချိန်ဟာ American Tamaima, Ekeson Sanjin Pilabi, Tauchani Abujangani, Yegame out, and no Nadi Guriti Yangi Bilu Diabare, Christmas Ale Yep Chippi, Kaytalamu Amyazo Ochima, Inga Jubogate, Pui Sanjin de Eke Murija, Lubang did the man that danger, listen me mayadalu, Kanita Male, Lubang leading the town, listen me mayadu Kago, Kansani Abare, Megan Muli with Aijin Siga, Lurin in a chinjaja bin 20, Nikaiche, တွေ့ရနေတဲ့အချိန်ကြာမိနစ်ပိုင်းတွေတေဆုံးသွားနိုင်တယ်လို့သတိပေးချက်ထုတ်ပြန်ထားရပါတယ်။လက်ရှိသတင်းတွေအရလူငါးဦးတေဆုံးခဲ့ပြီဖြစ်တယ်လို့လည်းသတင်းတွေကဖော်ပြနေပါတယ်။ဒီဇင်ဘာ22ရက်တောက်ချာနေ့ကအတိတ်မုန်တိုင်းတိုက်ခိုက်ပြီးထောင်ပေါင်းများစွာသောလေကြောင်းခီးစင်တွေဖြတ်သိမ်းခဲ့ရပါတယ်။အမေရိကန်နောက်အလယ်ပိုင်းမှာနှိမ့်မုန်တိုင်းတွေတိုက်ခိုက်နေပြီးလေကြောင်းလိုင်းပေါင်း8000
season ha, tia de udu jang, kamu ne wisamuri malonai, di kanjabule, topian di bitabare.